ကျေးဇူးတော်ဆုံးကုန်းတော်အနန္တနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖရာအားပဏာယောကျိုးလက်ဆုံမို့၍ရှင်ခိုးဥခိုက်ပြီးဖရာသားတော်ကြီးအစေဖြစ်သွားတော်မူသောကျေးဇူးတော်ရှင်အဂ္ဂမဟာပဏိတမောဂုတ်ဆရာတော်ဖရာကြီး၏ကျေးဇူးတော်ဂုဏ်တော်ဉာဏ်တော်တို့ကိုအမြဲထားဝရဥထိတ်မှထားပြီးဆရာတော်ဖရာကြီးမှပေတကက်သုံးပုံကိုမွေနောက်၆ချအနှစ်သားထုတ်ပြီးခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းကဖရာအားဘောကြဆုံးမဟောကြားတော်တော်မူတဲ့ဥပန္နိတရားအတိုင်းကျေးဇူးရှင်မဟာကမ္မထာနာသရိယဆရာတော်ဥသူမနနိပေညွန်ကြားသင်ပြထားသည့်အတိုင်းဦးဇင်းတို့လေလာထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုတရားဒဂမတွေအားကျေးဇူးပြုသွားပါမယ်ငါသည်မုတ်ချတေးရမည်သုံးကောက်ပွားကြပါသည်မုတ်ချတေးရမည်အချိန်မှန်သာလို့တော်သည်အလေးမဟုမီညာဥမာတော်တော်မည်ငါသည်မုတ်ချတေးရမည်အချိန်မှန်သာလို့တော်သည်အေမုမေညာဟူမတော်တော်မြည်ငါသည်မုတ်ချတေရမည်အချိန်ပိုင်းသာလူတော်သည်အေမုမေညာဟူမတော်တော်မြည Okay, အသေးမူမီညာဥမဲ့တရားလေးတွေအချိန်ရှိခိုက်စားလိုက်ကြရအောင်ယနေ့သာသနာတော်နှစ်2562ခုနှစ်ဩဇာတက္ကတိ1380ခုနှစ်ဟွာကောင်လာဇန်ရှေ့ရက်နေ့မန္တလေးတိုင်းဒေသကြီးစင်ကိုင်းမြို့နယ်ထန်းသုံးမြင့်ကျေးရွာအရိယဝတ္တမောဂဝိပဒနာမေခင်ဓမ္မရိတ်တာကြီးအတွင်၌15ရက်တိုင်တိုင်ကျင့်ပါပြုလုပ်အပ်သောမောဂဝိပဒနာတရားဝဲကြီးကလည်း၈ရက်မြောက်လာတဲ့နေ့ညနေပိုင်းသစ္စာ၄ပါးတရားအဖြစ်ဟောကြားအပ်သောဝိပဒနာအလုတ်ပတွေ့ပေတရားဒေသနာတော်ဗုဒ္ဓမြတ်စွာသည်ဝိပဿနာတရားတွေကိုကျင့်ကြံပွားများအားထုတ်စေခြင်းနဲ့ဆိုတာလောကလူသားတွေအနေနဲ့တတ္တဝါတွေအနေနဲ့ဒုက္ခခတ်သိမ်းကင်းကျင်းရာဖြစ်တဲ့နိဗ္ဗာန်ကိုရောက်စေခြင်းနဲ့ပေါ့ဝိပဿနာတရားတွေကိုကြိုးစားပွားများအားထုတ်ခြင်းမရှိပါဘဲနဲ့လေဒုက္ခခတ်သိင်ကင်းငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုဘယ်တော့မှမရောက်နိုင်ဘူးတဲ့။ဒါကြောင့်ဖရာအဆူဆူတိုင်းဟောခဲ့တဲ့တရားလေးရှိတယ်ပေါ့။ချင်သားတို့တဲ့။ဝိပဿနာတရားကိုအာမထုတ်ဖဲနဲ့နိဗ္ဗာန်ရောက်တယ်လို့ငါဖရာမဟောနိုင်ဘူးတဲ့။ရှေးဖရာတွေလည်းဟောမှာမဟုတ်ဘူးတဲ့။နောက်နောက်ပွင့်သွားတဲ့ဖရာတွေလည်းဟောမှာမဟုတ်ဘူးတဲ့။ဒီဒေသနာတော်လေးကိုအဆုံးအမလေးကိုမှတ်သားရမယ်ဆိုရင်ဝိပဿနာတရားကိုအာထုံမှသာလျင်နိဗ္ဗာန်ဆိုတာရနိုင်တဲ့အမျိုးပဲ။ဒါကြောင့်ပဋ္ဌာန်းဒေသနာတော်ကြီးမှာဝိပဿနာဉာဏ်ဆိုတာအနန္တရပစ္စည်းတဲ့။မဉ္ဇဉ်ဆိုတာကအနန္တရပစ္စည်းပစ္စုပန်တဲ့။အကြောင်းတရားနဲ့အကျိုးတရားကိုပြထားတယ်ပေါ့။ယောဂီတို့လက်တွေ့အာထုံနေတဲ့ဝိပဿနာဉာဏ်ဟာအကြောင်းတရားဖြစ်တယ်။အဲ့ဒီဝိပဿနာဉာဏ်အကြောင်းတရားကိုကြိုးစားမှတ်သားလေး